UAE နိုင်ငံမှာတိုင်ငယ်ဖြစ်ရတဲ့ဘွားကတော့အင်မတန်ကန့်ကောက်လာတယ်လို့ဆိုရလောက်အောင်ပဲတိုင်ငယ်တွေဟာ UAE နိုင်ငံရဲ့အဖို့တန်အိမ်မွေးတိရစ္ဆာန်တစ်မျိုးဖြစ်ပြီးမြို့တော်အဘူဒါဘီမှာတိုင်ငယ်တွေကိုအကောင်းဆုံးကျန်းမာရေးဆောင်ရှောက်မှုတွေပေးဖို့တိုင်ငယ်စည်းရုံးကိုဖွင့်လှစ်ထားတယ်လို့သိရပါတယ်။အဆိုပါတိုင်ငယ်စည်းရုံးဟာတိုင်ငယ်တွေကိုစေကူတာပေးဖို့နဲ့သုတေသနနဲ့လေ့ကျင့်ရေးဆိုင်ရာကဏ္ဍမှာကမ္ဘာအကြီးဆုံးဗဟိုဌာနအဖြစ်အဆိုရရဲ့ထောက်ပံ့မှုနဲ့ဖွင့်လှစ်ထားတာဖြစ်ပြီးတိုင်ငယ်တွေရဲ့နှုတ်သီးတီးရာကနေကိုရီးအင်္ဂါတွေကိုမှန်ပြောင်းတဲ့ကြီးစုစစ်ဆေးနိုင်တဲ့အထိပြည့်စုံလာတဲ့ဝန်ဆောင်မှုတွေကိုပါဝင်တယ်လို့သိရပါတယ်။ဒါအပြင်လူရန်စာအားလုံးသူတို့ရဲ့အိမ်မွေးတိတ်ငက်တွေစေယုံကိုလာရောက်ဆောင်ရှောက်မှုခံယူနိုင်ဖို့အတွက်ကုန်ကျစရိတ်ကိုလည်းအသက်သာဆုံးဖြစ်အောင်စီစဉ်ပေးထားတယ်လို့လည်းသိရပါတယ်။အဲ့ဒီတိတ်ငက်စေယုံကိုကြီးကြပ်ညွှန်ကြားမှုတာဝန်ယူထားသူကတော့ဂျာမန်အမျိုးသမီးတိရစ္ဆာန်ကုဆရာဝန်ဒေါက်တာမာကစ်မာလာဖြစ်ပြီးတိတ်ငက်တွေကိုစေကူတာမှုပေးတဲ့အတွေ့အကြုံ25နှစ်ကျော်ရှိတဲ့ဝိုင်းပညာရှင်တဦးလည်းဖြစ်ပါတယ်။တိတ်ငက်မွေးမြူရေးနဲ့လေ့ကျင့်ရေးပညာဟာအာရက်လူမျိုးတို့ရဲ့အရင်ကျေးမှုအမွေအနှစ်တစ်ခုဖြစ်ပြီးလွန်ခဲ့တဲ့နှစ်ပေါင်းထောင်ချီကတည်းကအရေးပါတဲ့ကဏ္ဍတစ်ခုအဖြစ်ရှိခဲ့တာဖြစ်ပါတယ်။ UAE နိုင်ငံမှာတိတ်ငက်တွေကိုကိုယ်ပိုင် passport ထုတ်ပေးထားပြီးတိတ်ငက်တွေဟာသခင်နဲ့အတူလေယာဉ်စီးကွင်ခီးတောလာခွင့်ရရှိထားရလဲဖြစ်ပါတယ်။